ဟုတ်ကဲ့ကြီးခင်ဗျာ2025ခုနှစ်ထွေထွေရွေးကောက်ပွဲမှာကော်မရှင်ဥက္ကဋ္ဌအနေနဲ့အခုလိုမြစည်းမစတူဒီယိုမှာလာပြီးတော့အချိန်ပေးအင်တာဗျူးလုပ်တဲ့ကျေးဇူးတင်ရှိကြောင်းအရင်ပြောကြလိုပါတယ်ကျွန်တော်မေးမြန်းနေတဲ့ပထမဆုံးစာမေးချင်တာကတော့ဒီ2025ထွေထွေရွေးကောက်ပွဲဟာတရားမျှတပြီးလွတ်လပ်တယ်ဆိုတဲ့ရွေးကောက်ပွဲဖြစ်ရမှာပေါ့နော်ရွေးကောက်ပွဲကော်မရှင်နေနဲ့ဘယ်လိုမျ
ဒီကနေ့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 
ောက်ဟောခုညကူသမဏနော်မနေလောက်ပါတယ်လောက်ပြီးတော့ကျွန်တော်တို့လက်တော်အတည်ပြုလိုက်တဲ့ကြောင့်ပြည်တော်ရေကောက်ဘွယ်ကော်မရှင်ဆိုလို့ပေါ်ပေါ်လာပါတယ်ဒီတာဝန်ကိုကျွန်တော်ရတဲ့ခါကျတော့ရေကောက်ဘွယ်ကော်မရှင်နေတဲ့တစ်ကတော့မလွဲမသွေလောက်ပြီးရမှာတော့ငါးနှစ်တစ်ချိန်ကျင်ပတဲ့အထူးရေကောက်ဘွယ်ကျင်ပပြီးရမှာပါလိုအပ်လို့ရှိရင်လည်းချပြရေကောက်ဘွယ်လုပ်ပြီးရပေါ့ပေါ့အဲ့ကျွန်နေနေဒီတာဝန်ရတဲ့ခါကျတော့ဒီတာဝန်ကြီးကိုကျွန်တော်အောင်မြင်အောင်ကျွန်တော်လုပ်ပြီးကျင်ပါတယ်နော်ဘာကြောင့်လဲဆိုတော့ရေကောက်ဘွယ်ဆိုတဲ့အရေးကြီးပါတယ်ဒါလည်းပဲကျွန်တော်ရခင်ကကျွန်တော်ဒီတာဝန်ထမ်းဆောင်ရမယ်လေကျွန်တော်မမျှော်လင့်တာပေါ့သို့သော်ဒီတာဝန်ကြီးကိုကျွန်တော်ရတဲ့ခါမှာကျွန်တော်လေးလာကြည့်တဲ့ခါကျတော့အတော်ရေးကြည့်တဲ့တာဝန်မှလားဆိုတော့ကျွန်တော်သဘောပေါက်ပါတယ်သဘောပေါက်တဲ့တကြောင်နောက်ငါးနှစ်တစ်ချိန်ကျင်ပမယ်ရေကောက်ပွဲဒီဟာလွတ်လပ်တရားမျှတဲ့ရေကောက်ပွဲတွေဖြစ်ဖို့လိုတယ်။ဒါကြောင့်ကျွန်တော်တို့လည်းကြိုးကြီးဆိုရင်တော့ညမပြောရေကောက်ပွဲအတွေ့အကြုံပေါ့လေရေကောက်ပွဲကျင်ပတာတိတ်နာမဆက်စားမရှိသေးပါဘူး။အဲလွတ်လပ်ရခဲ့တဲ့48ခုနှစ်မှာလွတ်လပ်ရပါလေ56မှာ3ချိန်ပေါ့ဖြစ်ပါတယ်အပြင်းနောက်ပိုင်းမှာ60နှစ်မှာအနာသိမ့်နေ94မှာဆိုရှယ်လန်ဒင်ပေါ်ပေါ်လာတယ်88မှာကျွန်တော်တို့နဝဒပေါ်ပေါ်လာပါတယ်90ပြည်နှစ်မှာနိုင်ငံတော်အတွက်စတိုရအခြေရေကောက်ပွဲဖြစ်ပေါ်ပါပါတယ်အဲ့နောက်ပိုင်းမှာကျွန်တော်အနည်း20ကြာမှာ2008ဖွဲ့စည်းပုံအခြေဥပဒေအရဖြစ်ပေါ်လာတဲ့ရေကောက်ပွဲရတော့no nintendo's dad in the top 10 when you go away so the nintendo's you go away ပြောကြည့်ဆိုရင်ဒါတကယ်တကယ်တော့မြန်မာနိုင်ငံမှာလွတ်လပ်ရေးတက်တန်း62နှစ်မှာ5ချိန်မြောက်ပေါ်ပေါ်လာတဲ့ရေကောက်ပွဲဟုတ်ကဲ့အဲ့နောက်ပိုင်းမှာတော့ဂျာပြရေကောက်ပွဲတစ်ချိန်ပေါ်ပေါ်တာပေါ့လေဒါတော့ဗာလဲဆိုတော့ nintendo's you go away အရာဆိုတဲ့ပေါ်ပေါ်လာတဲ့ခါကျတော့အစိုးရဒီအဖွဲ့မှာတောင်းထမ်းဆောင်တဲ့ပုဂ္ဂိုလ်တွေကလွတ်တော်တွေကဖြစ်သွားတဲ့ကြောင့်လွတ်တော်ပါ vacant ဖြစ်သွားပါတယ်။အဲ့အတွက်ကြောင့်ကျွန်တော်ဖြစ်မှုတွေဂျပန်ရုပ်ကောက်ပွဲ2010ဒီပီလာတည့်နေမှာကျင်းပပြီးခဲ့ပါတယ်။အဲ့ပြန်ကောက်မယ်ဆိုရင်တော့ကျွန်တော်တို့တိုင်းပြည်မှာရုပ်ကောက်ပွဲနဲ့ပတ်သက်လို့အတွေ့အကြုံသိမရှိပါဘူး။အလုံးပြောရင်တော့ငါကြီးအခုလာမယ့်ရုပ်ကောက်ပွဲ6ချိန်မြောက်ပါ။အဲ့တော့ဒီလိုအတွေ့အကြုံတွေမရှိတဲ့အခါကျတော့ရောက်ပေါ်ရပြန်သုံးသပ်လိုက်တဲ့ခါကျတော့52 56 60ဆိုတာဒါလည်းသိပါတယ်ပြည်ထဲမှာလည်းပဲစုစုတောင်းချက်နဲ့ကာလဖြစ်နေတယ်ဖြစ်နေတဲ့ကြောင့်ရေကောက်ပွဲသာလုပ်တယ်ရေကောက်ပွဲကဘာလဲရေကောက်ပွဲအနှစ်သာရဘာလဲဆိုတာကျွန်တော်တို့ခက္ကနနာမသိပါဘူးမသိတဲ့ခါကျဘာဖြစ်လဲဆိုတော့လက်နဲ့နဲ့မဲမထက်ခိုင်းတာလက်နဲ့ဖြစ်မဲထက်ခိုင်းတာအကြံဖတ်မှုတွေဒါလည်းကျွန်တော်သိပါတယ်ကျော်လာမြန်လူသားမှုတွေကတော့ဖြစ်ခဲ့တဲ့ကာလတွေရှိခဲ့ပါတယ်ဒါကြောင့်ကျွန်တော်တို့ပါလီမန်ဒီမိုကရေစီအောက်မှာလွတ်ခဲ့တဲ့ရေကောက်ပွဲ၃ညဟာလည်းပဲလွတ်လပ်တဲ့တရားမျှတဲ့ရေကောက်ပွဲဟုတ်ပါဘူး။အဲကြောက်လို့မရထဲရတာကြောက်လို့မမထဲရတာဆိုတဲ့လူလူစာတာနဲ့နော်အချားရဲ့ပြားအကြောက်မထဲတဲ့ဘောဖြစ်ပါတယ်။အဲထို့ဒီပဲဆိုရှယ်လစ်ခေတ်မှာတော့ရေကောက်ပွဲဟိုပါတီဆိုရေကောက်ပွဲတော့မရှိခဲ့ပါဘူး။သူဆိုင်ရာရုပ်ောက်ပတိလို့ရှိပါတယ်ဒါတော့ကောင်းစီစဉ်းစားရွေးတဲ့ကိစ္စပါအဲတို့တော့လည်း90မှာရုပ်ောက်ပဲပေါ်ပေါ်ပါတယ်အ
ये कब बोले वजह ची रे खा जरो टिका रो टमलसो अब मार्च मारे निकाल बापसे ले जरो शिमेने पारी ही ब्योस शिशिम ब्यो में से दस जन पारी हो दुरुआ मचाई ले जाओ तो फिर पारी में बिरे ले जाओ दुरुए संडाने दुला दिया मैंने ये कब बोले तलु मोगुलो बेचनो निने अतुंगा पारे तो फिर कुमचाई ले फिर कुमचाई ले तो हो ထုတ်ဒီပဲနှစ်ထောင်ဆိုလိုတာကအဲ့ဒီရွေးကောက်ပွဲမှာတန်ခိုးကကိုယ်စားကိုယ်နဲ့ရွေးကောက်ပွဲမှာပြည်သူတွေရဲ့ဒီရွေးကောက်ပွဲနဲ့ပတ်သက်တဲ့အသိပညာကကျွန်တော်ကျက်ပြတ်မှုမရှိတာကိုပြောတာမှန်ပါတယ်မှန်ပါတယ်လူလူဆိုတာရွေးကောက်ပွဲဆိုတာဘာလဲဆိုရင်နောက်ကျွန်တော်ရှင်းလိုက်ပါမယ်အဲ့အချိန်မှာတော့ရွေးကောက်ပွဲတက်နော်တပတ်တစ်ခုမှကျွန်တော်တို့ထည့်တဲ့ဘောပေါ့ဟုတ်လားဆို
ကိုယ်စားပြီးကောက်ပွဲကြတယ်ကိုယ်စားပြီးကောက်ပြီးတော့နောက်အနည်းနဲ့ဆက်ကြတော့ပေါ်ပေါ်လာတယ်2019ကိုကြောက်လဲပြောကြည့်ဆိုတော့ကြက်ခိုင်ပါတီကအသာကြီးရတာပေါ့ဗျာအသာကြီးဖြစ်နေတာပေါ့ဖြစ်ပါတယ်เนาะအဲ့တော့ဒီပါဒီရောက်ပွဲလည်းပဲကျွန်တော်စာနဲ့အတိုင်းပဲကျွန်တော်ကိုယ်နေ့တောင်းထမ်းဆောင်ရောက်ပွဲကုန်ရှင်ဥက္ကဋ္ဌတော်ဆက်အတိုင်းပဲဆိုရင်တော့သူတို့ရောက်ပွဲအနှစ်တရ
ဒီပါတီကလှုပ်ဝေးနိုင်ဆုံးဖြစ်တဲ့ပါတီဖြစ်တယ်ကြောက်ဒီပါတီပဲထွက်ထည့်ပြီးတော့ကျွန်တော်တို့ဘယ်သူမှချင်အောင်ပြည့်ပြည့်မဆွေးတော့ဘယ်စည်းကိုချင်အောင်ပြည့်ပုံမှန်လေးမှရှိပါတယ်အဲ့ပြည်သူလူထုထဲမှာရှိတဲ့အာဏာပေါ့နော်ကျိုးကျအာဏာကိုတနိုင်ငံလုံးကိုပြန်နှံ့စေတယ်ဘယ်သူပြန်နှံ့လဲဆိုလူလူကိုယ်စားလည်းပြန်နှံ့တာပေါ့လူလူကိုယ်စားလည်းပြန်နှံ့စေဖို့လှုပ်တာဘယ
ွဲပါမယ်ဆိုတော့ကျွန်တော်ဒီလိုပဲဖွဲ့စည်းဖို့တောင်းပါတယ်အတောင်းတဲ့ခါမှာဖွဲ့စည်းလို့ကြပါတယ်ကြပြီးကျွန်တော်ကျန်တဲ့ဝန်ကြီးဌာနတွေအားလုံးတောင်းပါတယ်တောင်းတဲ့ခါမှာတော့အများဆုံးလာတာတော့အတက်မလို့ပါပဲဒုတိယအများဆုံးလာတာတော့စစ်မှုဝန်ကြီးဌာနပါပဲဒီနေ့မှာကျွန်တော်ရှိမှာအမကဆွေတက်မလို့ခုဆိုကျွန်တော်အားလုံးဒီပေါင်း1000ကျော်လောက်ကျွန်တော် staff တွေရှိပါတယ်ဆောင်ကျွန်တော်ရှိတဲ့မှာတက်မလို့သားများတော့100ကျော်လောက်ရှိပါတယ်အဲခုနစစ်မှုဝန်ကြီးဌာနဆို200ကျော်လောက်ရှိပါတယ်အဲဂျန်နရီကတော့ခုနပြောတဲ့ခန့်တာပေါ့လေဆိုလိုတာဘယ်လိုဆိုလဲဆိုတော့ကျွန်တော်တို့အကြီးပိုင်းပေါ့အဲလက်တော့ညွှန်ကြားရမှုနော်ဒုတိယညွှန်ကြားမှုဆိုတဲ့ပုဂ္ဂိုလ်မျိုးကြတော့လေကျွန်တော်တဲ့ခံလို့လေခက်ခဲရှိပါတယ်ခက်ခဲရှိတယ်ဆိုတော့သူကယာဉ်တို့ပြလို့ရတယ်မန်နေဂျမန့်ကြတော့ခက်ခဲရှိတယ်ဒါရီကတော့ကျွန်တော်ကအခုနောက်အတွေ့အကြုံရှိတဲ့ဝန်ကြီးဌာနတွေတောင်းပေးတယ်ကျန်တဲ့ဦးစီးဌာနဒူးစီးမှုတို့ဦးစီးမှုတို့ဒူးစီးမှုတို့ကြတော့ကျွန်တော်အပြင်ခတ်ပါတယ်အခုမှဆိုရင်ခံလို့ပြပါတယ်ကျွန်တော်ဆိုရင်ဖွဲ့စည်းပုံမပြေပါဘူးမပြေဘူးဆိုတော့ဒူးစီးမှုကျွန်တော်ခံလို့မရအောင်ဒီလိုခံလို့မရဘူးဆိုတော့ဝင်းထလာအပြေးမှုမရှိဘူးအဲ့တော့ကျွန်တော်အခုပြင်မှာကျွန်တော်ဆောင်းမဖြစ်ဘူးလို့ဝန်ထမ်းရေးချေယူကျွန်တော်ခံပြီးဦးကျွန်တော်တောင်းထားပါတယ်သူလည်းတင်းစားလည်းမခေါ်ထားဘူးလို့ဆောင်းမဖြစ်ပဲဖြစ်ပြီးဟိုဒီပေါ့ဟောညဝန်သားကျောင်းနေပုံမယ်ပုံ training လုပ်မှကျွန်တော်ပြီးတော့ရှိပါတယ်တနေ့လောက်ထပ်ခန့်မှုရှိမလဲခင်ဗျအဲ့ဒါအဲ့ဒါဟောရှိတယ်ကျွန်တော်200ကျွန်တော်ရှိပါတယ်အဲ့တော့1000ဆိုတော့1200 1000အများဆုံး1400လောက်1400လောက်ဟုတ်ကဲ့အဲ့တော့အလုံးကတော့ဆိုကြပါစို့ကျွန်တော်တို့အတိုင်းနဲ့ပြည်နယ်မှာမြို့နယ်330ရှိတာပေါ့ဟိုကောင်းခဲ53လို့ရှိတယ်အဲ့အဲ့ဒါကြီးကျွန်တော်ဖြစ်အောင်အဲ့ဒါဆိုလို့ကျွန်တော်ကျွန်တော်ရေကောက်ဝဲကော်မရှင်ကိုလည်းပဲကျွန်တော်ကပြန်ပြီးတော့နော်ဟိုခိုင်မောက်ကိုကျွန်တော်စောင့်နေတယ်ခောက်ပြီးတော့လူသားဆိုတော့လူတွေမဟုတ်ပါဘူးသူတို့ရဲ့ capacity တက်အောင်လည်းပဲကျွန်တော်ကအဲသင်တန်းနေပါတယ်ကျွန်တော်ပြီးတာရှိပါတယ်ဒီမတိုင်ခင်မှာကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်တို့ဘာလို့ဥရီကိုပြန်ဖတ်ပါတယ်ဥရီပြပတ်တယ်ညူရီပြပတ်တယ်အဲလက်ဆက်ဆောင်ပြန်ပါတယ်လူမလန်းကြီးပြပတ်တယ်ဖတ်ပြီးတော့ရခင်အတွေ့အကြုံနဲ့ရခင်ရုပ်ောက်ပေါ်တော့မူတည်ပြီးတော့ပြင်းတင်တာကျွန်တော်ပြင်ပါတယ်ဥပဒေကကျွန်တော်ပြင်လို့မရဘူးညူရီနဲ့ကျန်တဲ့လူမလန်းကြီးကျွန်တော်ပြင်ပါတယ်ဝင်နေအောင်မြင်သာအောင်ထင်ရှားအောင်ရှင်းလင်းအောင်လွယ်ကူအောင်ကျွန်တော်ကလုံးပြင်ပါတယ်အဲဒီပြင်တဲ့ဟာတွေလည်းပဲကျွန်တော်ကဟိုပါတီတွေဆက်ဆွတ်ချပြီးရတယ်သူ feedback ကိုယူပြီးတော့ကျွန်တော်ပြန်ပြင်တာပါပြင်ပြီးတော့ကျွန်တော် staff တွေလည်းကျွန်တော်ဒါတွေကိုနားလည်အောင်ကျွန်တော်စောင့်တည်ဝေဝေပြီးတော့သူတို့ရဲ့ capacity ကိုတက်အောင်လုပ်ပါတယ်။အဲကျွန်တော်ရဲ့ဟိုကော်မရှင်မှာလူတင်လားဆိုတော့လူတန်းဖို့ပေါ့မတီးတယ်လည်းကျွန်တော်အကုန်လုံးစောင့်ပြီးပါလေ။အခု30မှာယူနေမှာဆိုရင် fax ရှိရမယ်။ copy ရရှိရမယ်။ computer ပြောရင် printer ရှိရမယ်။ဒါမျိုးတွေနော် computer ရှိရမယ်။ဒါမျိုးတွေကျွန်တော်တက်ပြီးပါလေ။အဲ့တော့တစ်ခါကျွန်တော်ရဲ့ကော်မရှင်ကိုကျွန်တော်ဟိုဟိုကပစီတီတဲ့အောင်လုပ်လို့ပဲကျွန်တော်တွဲလို့မလူတွေကပါတီတွေပါပဲနော်ပါတီတွေနော်ပါတီကြောင်းကြတဲ့ကျွန်တော်တစ်ချက်ထပ်ပြောပါမယ်အဲပါတီတွေကိုလည်းကျွန်တော်အရင်နေနေပေါင်းပြီးတော့ကျွန်တော် feedback တွေပေးပါတယ်အဲနိုင်ငံတော်မှာပါတီတွေအရေးကြီးပါတယ်ဆိုတော့ပါတီတွေကပစီတီတဲ့အောင်လည်းကျွန်တော်ဒါသလိုအစဉ်ကျွန်တော်အားပေးပြီးတော့ကျွန်တော်တွေ့ပဲသူကပစီတီအောင်လုပ်ခဲ့ပါတယ်အဲတို့တွေကျွန်တော် CS တွေတဲ့ကျွန်တော်တောင်းငန်းကြီးဟာကျန်ဒီရလို့လို့ပြရအောင် CS တွေဘာမှရမယ်ဆိုတော့ CS ကိုအောင်ဆောင်ခဲ့ပါတယ်အဲ့တော့ဆိုလိုချင်တာကတော့2015ရေကောက်ပွဲကြီးဒါမကနောင်လာမယ့်ရေကောက်ပွဲကြီးဒီရေကောက်ပွဲကြီးမှာလည်းခိုင်ခိုင်ရောဖြစ်အောင်ကော်မရှင်နေနဲ့ဆောင်ရနေပါလေနော်ဒါပြင်ကျွန်တော်2015အတွက်ကတော့ဘာလဲဆိုတော့2013မှာကျွန်တော် strategic plan ဆိုတဲ့ခုကျွန်တော် use ခဲ့ပါတယ်အဲ့ plan ကြီးကတော့မဟာဗျူဟာစီမံကိန်းကြီးပါလေဆိုတော့15ကိုရွေပြီးတော့ရည်တာပေါ့အဲ့တော့သူကလေငါးနှစ်စီမံကိန်းမှာနော်အဲ့ဒါ2018ကျတော့ဖြစ်ပါမယ်အဲ့တော့အဲ့ဒီကောင်အဲ့ဒီစီမံကိန်းကပါလဲဆိုတော့2015ရေကောက်ပွဲမှာအဲလွတ်လပ်တဲ့အမှတ်ရေကောက်ပွဲဖြစ်ဖို့အပြင်အဲ့ဒီ result တွေထွက်လာတဲ့ report တွေပေါ့ခုနပြောတဲ့ observer report ဖြစ်ဖြစ်မယ်ဒီ commission ရဲ့ election report ဖြစ်ဖြစ်ဖြစ်မယ်အဲ့ဒါလည်းနောက်ရေကောက်ပွဲတွေအထောက်အပံ့ဖြစ်ဖို့ဆိုတော့ကျွန်တော်ဒါ strategic plan ကိုရေးဆွဲပါလေရေးဆွဲပြီးနောက်မှာဒါပင်လယ်22ခုနဲ့ကျွန်တော်ဒါနဲ့ပဲကို2015ကိုလွတ်လပ်တရားမြတ်တဲ့ရေကောက်ပွဲကြီးဖြစ်အောင်ကျွန်တော်လုပ်နေပါတယ်အဲ့တော့ဒါဒီကိုဖြစ်ဖို့ဆိုရင်လည်းကျွန်တော်တို့ကြီးပဲပြရသေးပါအောင်အဲကျန်တဲ့ပြပအဖွဲ့စည်းတယ်လည်းကျွန်တော်တို့တို့လည်းဒါမျိုးဆက်ဆံတာလည်းရှိပါတယ်ကျွန်တော်ဖိတ်ခေါ်တာလည်းရှိပါတယ်ဟုတ်ကဲ့ဖိတ်ခေါ်ပြီးတော့တို့ရှိရလာပြီးတော့ကျွန်တော်
capacity training ni pi ba de workshop ni pi ba de thu de ba jan lo jan ne pi ba ko ba lo le seminar ni tet ba de na lo observer ni ne nai ngam mon jo the ma le 15 nai ngam lo jan lo observer to ba de eh she ge su le australia lo na cambodia lo na malaysia lo sa shi de eh ha ni bo jan lo su india lo pakistan lo EU တို့နော် America ဟာ WTO ကိုတော့ပါတယ်။ဘာလို့လဲတူညီနေကြပါလဲ။အဲ့ပြန်ပြောမဆိုရင်ဒီနေရာမှာတစ်ခုလောက်ဖြတ်မိကျင်တာဒီ capacity နဲ့ပတ်သက်တဲ့ issue ပေါ့နော်။ခုနကဝန်ကြီးဌာနတို့ဒီတက်မတော်တို့ကလာတဲ့အဲကိုရွက်ောက်ပဲ commission မှာပါပူပေါင်းဆောင်ရွက်တဲ့လူတွေကသူတို့အနေနဲ့ဒီလွတ်လပ်ပြီးတရားမျှတတဲ့ရွက်ောက်ပဲဖြစ်ဖို့သူတို့ကကြီးကြပ်တဲ့လုပ်တဲ့အခါမှာဟိုသူတို့လာတဲ့အစွဲတွေသူတို့ရဲ့ယူဆတွေမပါဘဲနဲ့ပေါ့နော်။ဟိုဟိုလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲကိုကြီးကြပ်ဖို့ဆိုတဲ့ capacity ကိုဘယ်လိုများလုံဆောင်လဲခင်ဗျကျွန်တော်ကပေါ့လေဒါကတော့ဟိုပြောစရာလည်းရှိပါတယ်နော်ဘယ်လိုပဲဖြစ်ဖြစ်ဟိုလူတွေကတော့အလုံးကတော့တန်တရားရှိနေကြတာပါပဲနော်ကျွန်တော်လူချင်တာကတော့ management ပါပဲနော်အသစ်ကိုခိုင်းတာတဲ့အတွေ့အကြုံ management ရှိတဲ့နော်လုပ်ငန်းအတွေ့အကြုံရှိတဲ့လူခိုင်းတာကဘာပြောပြောသူရဲ့ဒီကြည့်ချက်မှုနော်ဆက်ဆံမှုဒီကိစ္စတို့နားလည်ရတဲ့ကြောင့်သူတို့ကတော့အတွေ့အကြုံရှိတဲ့ကြောင့်လုပ်ငန်းမှာအဆင်ပြေမယ်သူသဖြင့်အဲကောင်းဆောင်ပဲပေါ့ဒုတိယကောင်းဆောင်တတိယကောင်းဆောင်ရှိပါဘူးဟိုတချို့လည်းပဲအဲမြို့နယ်ဥဆောင်မယ်အဲတချို့လည်းမြို့နယ်မှာဒုတိယကောင်းဆောင်ဖြစ်မယ်အဲတချို့လည်းပဲတတိယကောင်းဆောင်မှာဖြစ်မယ်အဲ့ပုံစံတွေကောင်းဆောင်နိုင်ဆောင်ရှိဖို့ဆိုတော့လုပ်ငန်းအတွေ့အကြုံရှိဖို့တို့ပါတယ်ဒါကြောင့်ကျွန်တော်အတားအဆီးထားတာအဲ့ဒါကုလားပြောရခင်ပြောတဲ့ကိစ္စရှိပါတယ်အစွဲရတော့ဘာလဲဆိုတော့အစွဲရတော့ဒါကဘာပဲဖြစ်ဖြစ်ပြောကြည့်ဆိုတော့ကျွန်တော်ယူဆပါနော် check and balance ရှိနေမယ်ဆိုရင်တော့မလို့ရပါဘူးနော်မလို့ရပါဘူးဆိုကြပါစို့ဒါရင်သိဖို့ဆိုရင်တော့တက်ကတော့ဘာလုပ်ရမလဲဆိုရင်သူကဘယ်အမှန်နဲ့ပြရအမှန်နဲ့တည်ရမယ်အမှန်ကိုလုပ်ရမယ်အမှန်ကိုမလုပ်ရဘူးဆိုတဲ့ကြီးကြပ်မှုလည်းရှိရမယ်အတိကြီးကျမှုဆိုတော့လေကြောက်လို့လိုက်တာနာနဲ့အတိတရားနဲ့ရှင်းတယ်လိုက်နာမှုဖြစ်ဖို့လိုပါတယ်အဲဒီလိုဖြစ်ဖို့ဆိုတော့လည်းခုနက check ဆိုတော့မရှိလို့မရဘူးတယောက်ကစောင့်ကြည့်နေတယ်နော်အခုဆိုပါတီကစောင့်ကြည့်မယ်မီဒီယာစောင့်ကြည့်မယ်ဆေးဆွတ်စောင့်ကြည့်မယ်ဆိုရင်သူမှားကျင်တဲ့အောင်သူ bias မှုဖြစ်တယ်သူပုဂ္ဂလိကခံစားချက်ပဲရှိဖြစ်နေတယ်ဖြစ်သွားမယ်လုပ်လို့မရဘူးနော်ဒါတော့သူ့ကို bias ဖြစ်စေတဲ့အခွင့်အရေးမပြေတော့ဘူးဆိုတော့မဖြစ်နိုင်ပါဘူးအဲ့တော့ကျွန်တော်ရဲ့ဟိုရွေးကောက်ပွဲလုပ်ငန်းဆိုတာလည်းပဲကြိတ်လုပ်လို့ရတယ်ပတ်ဟုတ်ကိစ္စကမဟုတ်ပါဘူးကျွန်တော်အကုန်လုံးအခုဆိုရင်ကျွန်တော်ဝင်နေမြင်တာမကူရှိပါတယ်လို့ဘာပဲမင်းမင်းနော်ကျွန်တော်ဆိုရင်ဟိုလာဘယ်ကိစ္စမှမဆိုဟိုတုန်းကတော့ဘယ်ပုံစံနဲ့သူ့နဲ့ဘယ်ပူရတယ်ပြောတယ်သူ့ရတဲ့ပုံစံနဲ့အလုံးကကျွန်တော်ကဟိုတုန်းကလက်ခံတူရပဲရှိတယ်ကိုလက်ခံပြန်ပူတူရလို့တာပြီးမဲရုံမှကတ်ထားလိုက်ကျွန်တော်ဒီလိုကျွန်တော်ခိုင်းထားတဲ့အတွက်ကြောင့်ကျွန်တော်ကအမှားလို့ပြောအဲ့တော့ဒီလို transparency ရှိနေတဲ့အတွက်ကြောင့်အဲခုနပြောတဲ့ bias ဖြစ်ချင်းတည်တယ်အောင်လဲသူဖြစ်လို့မရပါဘူးအဲကျွန်တော်လည်းထပ်ပြန်ညွှန်ကြားတာရှိပါတယ်ရုပ်ောက်ပွဲကော်မရှင်နေနဲ့နော်အခွင့်အရေးပေးထားတာတော့ဒီသူ့ရဲ့စေတနာနဲ့မှန်နေထင်ပြီးတော့နော်လုပ်တဲ့အမှားမျိုးဆိုရင်ဥပဒေအရေးကြီးမပြူဘူးဆိုတော့မရဘူးဆိုတော့တားထားတဲ့ဥပဒေတစ်ခုရှိပါတယ်ဒါတော့ကျွန်တော်တို့ဒီလိုရုပ်ောက်ပွဲကော်မရှင်ဝင်ပါပြတ်တန်းတာပါသို့တော်လည်းကျွန်တော်တို့အစဉ်စဉ်တော့လွတ်တော်ရုပ်ောက်ပွဲဥရီမှာကြတော့အခက်ဆက်သုံးလို့ရှိပါတယ်။ဒါကတော့ပြစ်မှုနဲ့ပြစ်ဒဏ်များအမည်သူမဆိုဒီလိုဖြစ်လို့ရှိရင်တော့အရေးကခံရမယ်ဆိုတာဆိုကြပါစို့တရားသောပုဂ္ဂိုလ်ကဟုတ်လားနှခါမဲပြီးတယ်သူတည့်ကြည်လာမဲပြီးတယ်မဲယုံမသိပါလဲနဲ့ပြင်ပြပေးပြုတ်ခွင့်ပြလိုက်ရတော့ဒီမဲယုံမှာဒီဥရီနဲ့ရေးရောမယ်ဆိုတာမျိုးရှိပါတယ်။ဒါကြောင့်လည်းကျွန်တော်ကအေးမင်းတို့စေတနာနဲ့မှားတဲ့ဟာဆိုရင်တော့ဥရိယဒီခွင့်ရှိတယ်သို့တော်လည်းရွေချက်ရှိရှိနေမှားတဲ့ဟာမျိုးဆိုရင်တော့မင်းတို့အေးအေးခံပဲဒါကြောင့်မင်းတို့ဒါယူဆိုင်ပါဆိုတဲ့သူတင်ဆုံးမမလို့ကျွန်တော်လုပ်ထားပါတယ်အဲကြောင့်ကျွန်တော်ကျွန်တော်ယူပါတယ်နော်ကျွန်တော် staff တွေကျွန်တော်ယူပါတယ်အဲကြောင့်လည်းခုနပြောတဲ့ဟုတ်လားကျွန်တော်တို့ကဟိုဗမာစကားပုံတော့လွင်လဲတကြွေတော်မှလွင်လဲတခုဖြစ်တတ်ပါတယ်ဆိုရှိတာပေါ့တကြွေပင်နဲ့တွင်တော့တခုဖြစ်တတ်ပါတယ်ဘယ်လိုပဲဖြစ်ဖြစ်အခုနောက်ပြောတဲ့ check and balance မရှိဘူးဆိုတော့ bias ဆိုပါတော့ဘာလို့လူဆိုတော့ဒီအတ္တစိတ်ကရှိတာပေါ့အတ္တစိတ်ရှိတဲ့ချက်တူပိတာတို့
ပါတီကပစတီတက်အောင်လုပ်သလိုပဲပါတီလည်းကျွန်တော်ကပစတီတက်အောင်ကျွန်တော်လုပ်ထားပါတယ်ပါတီကပစတီတက်အောင်လုပ်ထားသလိုဘယ်လိုမှကျွန်တော်ကဟိုလာခဲလို့ခုနချောက်ကြည့်နော်အဲငါကြည့်ပါလိမ့်ကျွန်မရေကောင်းလို့ချောက်ကြည့်ပါချောက်ကြည့်ရေကောင်းပွဲဒီမှာခဲလို့မကြောက်ဘူးတဲ့ဟာပါနော်စီးရဆူကြီးဘူးအောင်ဆိုရမှုဆိုတာဒါနဲ့တော့ဆန်ကမှာဒါဆပ်လို့ကျွန်တော် introduce လုပ်တယ်ပါကျွန်တော်စိတ်သေးရှိပြီးတော့ကျွန်တော်မျှော်လင့်လို့မဖြစ်သေးတာမီဒီယာပါပဲနော်အဲ့ဒါကြောင့်ကျွန်တော်ကတော့စီးရဆူကြီးကိုပြောဆိုရမှုဆိုတာဟုတ်ပါတယ်ဒါနဲ့တော့ဆန်ကမှာဒါဆပ်လို့ကျွန်တော် ကျွန်တော်မျှော်လင့်လို့မရဘူးဒါတိမှာရေကောက်ဖို့ဆိုပါလေရေကောက်ဖို့လို့ကြိပါလေဒီစနစ်တွေတိပြီးတော့ဒီပုံကတိပြီးဘောဆွဲမှာအမှန်ဖြစ်ပါမယ်အဲကြောင့်သူတို့လည်းကျွန်တော်ဦးရီနေဦးရီကျွန်တော်ပြပါလေဟုတ်ကဲ့နလတကြီးတော့တူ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 တို့ကိုလည်းကျွန်တော်ပြပါလေစီးရဆူမျိုးရဲ့ဒီပုံဝင်ဆောင်မှာအင်မတန်မှကျင်းရဆက်ကောင်းပါ အင်မတန်မှကျင်းရဆက်ကောင်းပါဆေးဆူတွေတော်တော်ကိုဟိုရင်းကပစတီတော်တော်ကိုမြန်မာလာတယ်ကျွန်တော်တို့တွေ့ပါတယ်သူတို့လည်းပဲနိုင်ငံခြားတွေပါတယ်သွားရတဲ့ပိုက်ဟောသွားတာရှိပါတယ်အဲကြောင့်ကောင်းပါတယ်